မင်္ဂလာပါရှင်ရေဒီယိုသတင်းထိုင်းရဲ့သတင်းထုတ်လွှင့်မှုအစီအစဉ်တွေကိုတင်ဆက်ပေးတော့မှာပါဒီကနေ့2022ခုနှစ်အောက်တိုဘာလ8ရက်စနေနေ့အတွက်တင်ဆက်ပေးမယ့်အစီအစဉ်တွေကတော့ဝန်ပြည်နယ်ရဲ့နောက်ဆုံးရသတင်းတွေနဲ့အတူအာကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးဖို့ရှိပါတယ်ရေဒီယိုတန်တိုင်းစီစဉ်တွေကိုအပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ည9:00နာရီမှပုံမှန်တင်ဆက်ပေးနေပါရရှင်။ကျမမေသခင်ပါ။ရေဒီယိုတန်တိုင်းမြေဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့ KNU အုပ်ချုပ်နယ်မြေမှာတစ်လအတွင်းတိုက်ပွဲ300ကြော်ဖြစ်ပွားခဲ့တဲ့သတင်းပွင့်ဖြူမှာဖြစ်တန်းသွားလာသူတွေကိုဓားပုံနဲ့တိုက်ပြီးစစ်ကောင်စီတပ်ဆစ်ဆီနေတဲ့အကြောင်းပြပပဲဝယ်လိုက်နေတာကြောင့်မွန်ပြည်နယ်မှာလက်ကျန်ပဲပုံမှုနှဲပါလာတဲ့သတင်းတွေအပါအဝင်သတင်းပေးပို့ချက်တွေမှာတော့လာမယ့်နှစ်မှာစစ်မျက်နှာ6ခုဖွင့်ပြီးတော်လှန်ရေးအဆုံးသတ်မယ်လို့ NUG ကြေညာလိုက်တဲ့အကြောင်းတင်ဆက်ပေးပါမယ်။ဒီသတင်းတွေနဲ့အတူအာကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုပါဒီကနေ့ညပိုင်းမှာနားတော်တာဆင်ရမှာပါ။ကရင်မျိုးသားစည်းရုံး KNU ကော့သူးလေအုပ်ချုပ်နယ်မြေမှာကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA ကရင်မျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO နဲ့စစ်ကောင်စီလက်အောက်ခံတပ်တွေကြားပြီးခဲ့တဲ့စက်တင်ဘာလအတွင်းနှစ်ဖက်တိုက်ပွဲပေါင်း333ကြိမ်ဖြစ်ပွားခဲ့တယ်လို့ KNU ကထုတ်ပြန်ပါတယ်။အဲ့ဒီတိုက်ပွဲအတွင်းအာဏာသိမ်းစစ်ကောင်စီတပ်နဲ့ကရင်နယ်ခြားစောက်တဲ့ BGF ဘက်ကတပ်ဖွဲ့ဝင်360ဦးသေဆုံးပြီး264ဦးထိခိုက်ဒဏ်ရာရရှိခဲ့တာပါ။တိုက်ပွဲအတွင်းကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA ကရင်မျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO ဘက်ကရဲဘော်9ဦးကြဆုံးပြီး38ဦးဒဏ်ရာရရှိခဲ့ပါတယ်။စက်တင်ဘာလထဲမှာစစ်ကောင်စီတပ်ရဲ့လေရင်နဲ့ဘုံးကျဲတိုက်ခိုက်တာကြီးရွာတွေထဲလက်နက်ကြီးနဲ့ရည်ရွယ်ချက်ရှိရှိပစ်ခတ်တိုက်ခတ်မှုတွေကြောင့်ဒေသခံပြည်သူ6ဦးသေဆုံးပြီး71ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။နှစ်ဖက်တိုက်ပွဲတွေပုံမပြင်းထန်ခဲ့တဲ့ KNU ညောင်လေးပင်ခရိုင်ထဲမှာတော့စစ်ကောင်စီတပ်ကလူခွင့်ရေးချိုးဖောက်မှုတွေပုံမကျွလွန်လာခဲ့တယ်လို့ကရင်လူခွင့်ရေးဘွဲ KHRG ပြောခွင့်ရစောနန္ဒစုကတလွင် time ကိုပြောပါရယ် KNU ညောင်လေးပင်ခရိုင်တပ်မဟာသုံးနယ်မြေထဲမှာစစ်ကောင်စီတပ်ရဲ့လူခွင့်ရေးချိုးဖောက်မှုတွေကြောင့်ပြီးခဲ့တဲ့မေလကနေစက်တင်ဘာလထိထွက်ပြေးတင်းရှောင်နေရတဲ့ဒေသခံ3000နီးပါးထိရှိလာခဲ့သလိုဒေသခံ16ဦးသေဆုံးပြီး22ဦးထိခိုက်ဒဏ်ရာရရှိခဲ့တဲ့အပြင်ဖမ်းဆီးညှဉ်းဆဲခံရသူ64ဦးရှိခဲ့တယ်လို့ KNU တပ်မဟာသုံးကထုတ်ပြန်ထားပါတယ်။မကွေးတိုင်းဒေသကြီးပွင့်ဖြူမြို့နယ်မှာစစ်ကောင်စီတပ်ကလုံခြုံရေးတင်းကျပ်ထားပြီးဖြစ်တန်းသွားလာတဲ့ပြည်သူတွေကိုဓားပုံနဲ့တိုက်စစ်ပြီးစစ်ဆေးတာတွေလှုပ်ဆောင်နေတယ်လို့ဒေသခံတွေကတလွင် time ကိုပြောပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ5ရက်နေ့ကစပြီးပွင့်ဖြူမြို့နယ်လေကိုင်းအဝင်ပွင့်ဖြူကိုဗစ်ဆစ်ဆေးရေးဂိတ်နဲ့မဲဆီလီတရာတို့မှာစစ်ကောင်စီတပ်ကအင်အားအလုံးရင်းနဲ့ပိတ်ဆို့ဆစ်ဆေးနေတာဖြစ်ပါတယ်။ဖြတ်တန်းသွားလာသူတွေကိုဆစ်ဆေးရမှာမှတ်ပုတ်တင်စစ်တာ၊ဓားပုံနဲ့တိုက်စစ်တာ၊ပါလာသမျှပစ္စည်းတွေကိုဖောက်စစ်တာအပြင်ကာသမားတွေဆိုရင်မှောက်ခိုင်းပြီးဆစ်ဆေးတာတွေလှုပ်ဆောင်နေတယ်လို့ဒေသခံတူကပြောပါတယ်။အဲ့ဒီလိုစစ်ဆေးရမှာအမျိုးသားတွေနဲ့ဆိုင်ကယ်ကားတွေကိုဦးစားပေးစစ်ဆေးနေပြီးစစ်ကောင်စီတပ်ရဲ့စစ်ဆေးမှုတွေကြောင့်ခီးသွွားပြည်သူတွေဟာအချိန်ကြန့်ကြာတာပြင်တွားရည်လာရည်အခက်ခဲကိုအကြီးအကျယ်ရင်ဆိုင်နေရတာပါ။အာဏာသိမ်းစစ်ကောင်စီဟာပွင့်ဖြူမြို့နယ်ကိုဖျက်ပြီးဒေသကာကွယ်ရေးတပ်ဖွဲ့နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေကလက်နက်သက်ယူမယ်ဆိုတဲ့သတင်းရပြီးနောက်အခုလိုစစ်ဆေးလာတာဖြစ်ပါတယ်။ဒါ့အပြင်စစ်ကောင်စီတပ်ဟာမြို့နယ်အတွင်းရှိကျေးရွာတွေမှာလည်းအရေးဝတ်တွေနဲ့ကင်းလှဲ့တာစစ်ကားအချုပ်ကားတွေနဲ့လှည့်ပတ်သွားလာတာတွေစက်တိုက်လှုပ်ဆောင်နေတာဖြစ်ပါတယ်။မွန်ပြည်နယ်ထရပယ်တွေကိုပြည်ပနိုင်ငံတွေဖြစ်တဲ့အိန္ဒိယနဲ့တရုတ်နိုင်ငံတို့ကနေဝယ်လိုအားမြင့်တက်နေတာကြောင့်ပြည်တွင်းဈေးကွက်မှာလက်ကျန်ပဲပုံမှုနှဲပါလာတယ်လို့ပဲလုပ်ငန်းရှင်တွေကတန်လွင်ထားမှုကိုပြောပါတယ်။ဒီသတင်းပြည်စုံကိုတော့ Vicky ကတင်ဆက်ပေးထားပါတယ်။ဒေသထွက်မပဲပါဝင်ပဲမျိုးစုံဟာတောင်သူနဲ့ကုန်းတွေလက်ထဲလက်ကျန်ပဲနေပါနေချင်းအိန္ဒိယနဲ့တရုတ်နိုင်ငံတွေကအဝဲလိုက်နေတဲ့အတွက်ဈေးကွက်အတွင်းလက်ကျန်ပဲပုံမှုနေပါလာတာဖြစ်ပါတယ်။
ဒေသထွက်ပဲမျိုးမျိုးကိုတော့အိန္ဒိယနဲ့တရုတ်နိုင်ငံတွေကသူတို့နိုင်ငံတွေမှာရာသီဥတုဆိုးဝါးပြီးပျက်စီးဆုံးရှုံးတာတွေရှိနေတဲ့အတွက်ပဲဝယ်ယူမှုမြင့်တက်လာတာဖြစ်ပါတယ်။ပဲလုပ်ငန်းရှင်တို့ကတော့အိန္ဒိယနဲ့တရုတ်နိုင်ငံတွေကလာမယ့်နိုဝင်ဘာလအထိပဲဝယ်ယူမှုဆက်ရှိနေမယ်ဆိုရင်ပြည်ရင်းစည်းကွက်မှာလက်ကျန်ပဲမရှိသလောက်ဖြစ်သွားနိုင်တယ်လို့ပြောပါတယ်။အိန္ဒိယတို့ဘာလို့ကတော့သူတို့ဟိုရာသီဥတုဆိုးတယ်ဆိုတော့ကျွန်တော်တို့ဘာမှဘေးဒီမများဝယ်နေတယ်။ဟိုတရုတ်ဆိုလို့ရှိရင်လည်းရာသီဥတုကမူးခေါင်နေလို့ဆိုရမှာပေါ့။ခါလည်းမူးရောသုံးတဲ့စံချိန်တည်းရောတာလေ။ပြောရတော့ဟိုကဝင်လူအားရှိတာပေါ့တော့ကျွန်တော်တို့အဓိကအကုံတွေပဲနိုင်ငံတရုတ်နဲ့အိန္ဒိယပဲဒီမှာနိုင်ငံအလေးအထောက်အကူဝယ်တာလေပြည်တွင်းပြည်နဲ့ကြံချင်နေရတော့တန်ငယ်ရတော့နင်းနေပြီဒါပေမဲ့လက်ရှိအနေထားထိရတော့ဒီတပတ်သင်မိုးတင်တဲ့အနေထားသင်မိုးတင်နိုင်တဲ့အနေထားရှိလို့မဟုတ်သူတို့ရဲ့ဝင်လူအားပြေးနိုင်ရုံပဲပေါ့ပြည်တွင်းပြည်လက်ကြံမှာဒါပေမဲ့ဆက်တလပိုင်းမှာခုနကလို့ဆက်တလပိုင်းမှာသူတို့ဘက်ကနေပြီးထောက်ဝယ်မယ်ဆိုပြည်တွင်းလက်ကြံနေဖို့ဟိုမရှိတော့ဖြစ်သွားမှာတော်တော်နည်းသွားမှာပေါ့ဒါအပြင်ပြည်တွင်းမှာထွက်ရှိတဲ့ပဲမျိုးမျိုးဟာပြည်ပကဝယ်လိုအားများတာကြောင့်ကုန်တွေအဝယ်လိုက်နေသလိုပြည်ရင်းအသုံးပြုသူတွေကလည်းပွဲတော်ကာလဖြစ်တာကြောင့်ဝယ်လိုအားများနေတာဖြစ်ပါတယ်ပြည်တွင်းမှာထွက်ရှိတဲ့ပဲမျိုးမျိုးကိုတော့ပြည်ပကအဝယ်လိုက်နေပေမဲ့ဒေါ်လာစင်းနှုန်းပြန်လဲကျဆင်းလာတာကြောင့်ပဲစင်းနှုန်းတွေလည်းအနည်းငယ်ပြန်လဲကျဆင်းလာတာပါလက်ရှိမှာတော့ပဲဒီစိန်ပိတ်တာ20တင်းကိုကျပ်4,800မှတ်ပဲတင်း6,000နီးပါပဲပုတ်တင်း6,200ကျပ်အထိပေါက်ဈေးရှိနေတာပါမွန်ပြည်နယ်မှာတော့မပဲပဲဒီစိန်ပဲပုံနဲ့ပဲဒီစိန်ရွှေဝါတွေကိုအဓိကစိုက်ပျိုးနေတာဖြစ်ပြီးထွက်ရှိလာတဲ့ပဲမျိုးမျိုးကိုတော့အိန္ဒိယနဲ့တရုတ်နိုင်ငံတွေကအဓိကဝယ်ယူနေသလိုပါကစ္စတန်၊နီပေါ်၊စင်ကာပူနဲ့ထိုင်းနိုင်ငံတွေကလည်းမှာယူတင်သွင်းလာရှိနေပါတယ်။သတင်းပေးပို့ချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။လာမယ့်2023ခုနှစ်မှာအနာသိစစ်ကောင်စီကိုခန့်စစ်ကနေထိုးစစ်ပြောင်းလဲပြီးနိုင်ငံရေးစစ်ရေးစီးပွားရေးနိုင်ငံတကာရေးရာအပအဝင်ဘက်ပေါင်းစုံကနေစစ်မျက်နှာ6ခုဖွင့်ပြီးတော်လှန်ရေးအဆုံးသတ်သွားမယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကကြေညာလိုက်ပါတယ်။ဒီကြောင်းရာအပြည့်စုံကိုတော့မြရမုံကတင်ဆက်ပေးထားပါတယ်။ပြီးခဲ့တဲ့အောက်တိုဘာ9ရက်နေ့ညကပြည်သူ့ခုခံတော်လှန်စစ်တနှစ်ပြည့်သုံးသက်ချတဲ့ရှေ့လုပ်ငန်းရှင်များအားပြည်သူတို့အစီရင်ခံစာတင်ပြခြင်းကောင်းစဉ်နဲ့ပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာ NUG ရဲ့ပြောရေးဆိုခွင့်ရှိသူဦးနေဖုံးလက်ကပြောဆိုခဲ့တာပါ။တော်လှန်ရေးအောင်မြင်မှုတွင်လာမယ့်နှစ်မှာနိုင်ငံတကာစစ်မျက်နှာ6ခုဖွင့်ပြီးအပြင်းထန်ထိုးစစ်ဆင်မဲ့စီမံချက်ချမှတ်ထားကြောင်းနဲ့အခုကာလအတွင်းကြုံတွေ့ရမယ့်အခက်အခဲတွေကိုအတူရင်ဆိုင်ကျော်လွှားသွားကြမယ်လို့သူကဆိုပါတယ်။ကရင်ဒီအမျိုးသားများကာကွယ်ရေးတပ် KNDF တာဝန်ရှိသူတို့ကတော့အမျိုးသားညီညွတ်ရေးအစိုးရ NUG အနေနဲ့လာမယ့်နှစ်မှာတော်လှန်ရေးအဆုံးသတ်နိုင်ဖို့ဆိုရင်တော်လှန်ရေးအင်အားတွေနဲ့ပုံမချိတ်ဆက်ဆောင်ရွက်ဖို့လိုအပ်တယ်လို့လက်နက်ခဲယမ်းတွေလည်းထောက်ပံ့ဖို့တိုက်တွန်းတာပါ။ကျွန်တော် Green Team နဲ့မျိုးဆိုလို့ရှိရင်လည်းဒါတော်လှန်ရေးရာစုရများတယ်ပေါ့နော်။များတယ်။ဆိုဒီလိုဖွဲ့စည်းနေဟိုတခြားတစ်ချက်ချက်ချက်မီမီနဲ့ပေါ့နော်။ဟိုပကောင်းလေးတို့သွားနိုင်တော့ဟိုပိုကောင်းတယ်ပေါ့လေ။ပိုကောင်းတယ်ပြည့်ရခါမှာဒီစစ်တပ်စေတော်လေးတည်နေတဲ့ဟိုဒေတာတွေပေါ့လေဒေတာတွေနေရာတွေမှာဆိုလို့ရှင်လည်းဒီဟို NUG နေနဲ့သူတို့ရဲ့ဒီပြည်သူ့ကာကွယ်ရေးတပ်ပေါ့နော် NUG အဖြစ်ပြည်သူ့ကာကွယ်ရေးတပ်တွေလည်းသူတို့ပေါက်ပေါက်လေး support ပေးပြီးမှဒီတစ်ခါမှရှိနေတဲ့ဒီအင်စုတွေနဲ့လည်းအစူးစူးစီသွားဖို့ပေါ့နော်သွားဖို့လို့လမ်းညွှန်ကိုအကောင်ပေးဖို့လို့မယ်လို့ထင်ပါတယ်ဟုတ်လက်ရှိမှာတော့အမျိုးသားညီညွတ်ရေးအစိုးရ NUG ဟာနိုင်ငံရဲ့ area 50ရာခိုင်နှုန်းကျော်ကိုနယ်မြေစုမိုးထားနိုင်ပြီဖြစ်သလိုစကိုင်းတိုင်းနဲ့မကွေးတိုင်းကကျေးရွာနယ်မြေတွေနဲ့လမ်းမကြီးတွေကိုလည်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကထိန်းချုပ်ထားတယ်လို့ဆိုပါတယ်။မြို့သိမ်းတိုက်ပွဲတွေအတွက်လည်း NUG အနေနဲ့ပြင်ဆင်ထားတာတွေရှိနေပြီဖြစ်သလိုပြည်သူတွေထိခိုက်မှုအ ਨੇ စုံဖြစ်စေမဲ့အစီအစဉ်တွေကိုအကောင်အထည်ဖော်ဆောင်ရွက်နေတယ်လို့ပြောပါတယ်။ကရင်ပြည်နယ်အတိုင်းပင်ခံကောင်စီတာဝန်ရှိသူတို့ကလည်းတော်လိုင်းရဲ့အဆုံးသတ်ဖို့အဆင်သင့်ဖြစ်ပြီလို့တန်လွင်တိုင်းကိုပြောပါတယ်။ကျွန်တော်ထင်တာကလည်းကျွန်တော်တို့ပြည်နယ်ကတနစ်ကလည်းနောက်ထပ်တနစ်ထပ်တိုက်လည်းပြည်နယ်မှာရှိရောနောက်ထပ်တောင်းနစ်ကလည်းပြည်နယ်မှာရှိလို့ကျွန်တော်မြင်တယ်။အဆင်ပြေချင်မှုကတော့ကျွန်တော်တို့ကတော့ဘာမှမရှိကြတာကနေလူထုကနေစတယ်။ဒါပေမဲ့ခုနောက်ပိုင်းကတော့ကျွန်တော်တို့လူထုတွေရဲ့တပ်ပေါ်မှုနဲ့ဖြစ်စေတက်တက်ဆရာတိုင်းတိုင်းလက်နဲ့ကန်အထူးပြင်ခဲ့ခင်ပြင်ပြီးရဲ့ဟိုမမမမဟိုရှစ်ထွက်ပြီးတော့မှဟိုတိုက်ကူတယ်အဲ့တော့သူတို့ဆွဖွဲ့တွေရတယ်သူတို့နိုင်နေပိုင်းသူတို့ပါဝင်တဲ့ပုံမှာကြည့်ချင်အဖြစ်ကြောင့်တို့ကတော့ ready ကတော့ဖြစ်တာကြပါဘူး
ဖြစ်ပါတယ်။ဒီနေ့ကတော့ဒီနေ့ကလည်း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 ဒီနေ့ကလည်
ဒီနေ့ကတော့ဒီကနေ့ပဲနေမြေဆုံးမှုမရှိတဲ့အတွက်ရေကောက်ပွဲဖြစ်လာမှာမဟုတ်တလို့သူတို့ရဲ့အုပ်ချုပ်ရေးရန်ရပြည့်စင်းနေပြီလို့အန်ယူဂျီကဆိုထားပါတယ်။ KNU သားစီယုံKNU တမဟာတစ်သထုံခရိုင်နယ်မှာတော်လရင်အင်အားစု 26 ဖွဲ့ပေါင်းစည်းပြီး မိဖက်တော်လိုင်းရေးတပ်ပေါင်းစုကိုပြီးခဲ့တဲ့အောက်တိုဘာလ3ရက်နေ့မှာဖွဲ့စည်းတည်ထောင်ခဲ့ပါတယ်။ဒါကြောင့်မိဖက်တော်လိုင်းရေးတပ်ပေါင်းစုဖွဲ့စည်းရတဲ့အခြေအနေ KNU သထုံခရိုင်ထဲနှစ်ဖက်စစ်ရေးလက်တလောမှာစစ်ကောင်စီဘက်ကကြိုတင်ပြင်ဆင်တာတွေလှုပ်ဆောင်နေတဲ့အခြေအနေတွေနဲ့ပတ်သက်ပြီး KNU သထုံခရိုင်မိဖက်ရေးရာကြီးကြပ်ကုတ်ကဲမှုကော်မတီဥက္ကဋ္ဌဘုံမှုစောကြော်မြစ်ကိုအတိတ်ကဆက်သွယ်မေးမြန်းထားပါတယ်။ အရင်ဆုံးအနေနဲ့မိဖက်တော်လှန်ရေးတပ်ပေါင်းစုဖွဲ့စည်းရတဲ့အခြေအနေနဲ့ဆက်လက်ဖော်ဆောင်သွားမယ်လောကန်းစီအနေနဲ့ပတ်သက်ပြီးပြောပြပေးပါဦး။ဒီတပ်ပေါင်းစုကလည်းအစကတည်းကဒီဟိုကဖွဲ့စည်းပြီးသားပဲနော်။အခုမှကျွန်တော်တို့ဟိုကအဲ့လိုထုတ်ပြန်တာဟိုအစတော့ကဆိုလို့ရှိရင်မိဖက်ဟိုကြီးကြပ်ကုတ်ကဲပေါ်မတီဆိုပြီးတော့ကျွန်တော်တို့ဖွဲ့တယ်။အဲ့ဒီကဖွဲ့ကအဲ့ဒီက
ဒီလိုတွေကိုမှတ်ပုံတင်ပေးရတယ်။တဘောကအစီအမှတ်ပြုပေးရတာပေါ့နော်ကျွန်တော်နေမိတဲ့မှာရှိတဲ့ဒီတမဟာဒီလိုရနေမိတဲ့မှာရှိတဲ့ဒီဟိုကြံ့ကြဲနေတဲ့ဒီတောင်းကရေအစုအဖွဲ့တွေပေါ့နော်အဲ့ဒါကိုဟိုအစတုန်းကကျွန်တော်တို့ကစပေါင်းစုအပြင်နဲ့ဒါတော့စပေါင်းစုအပြင်နဲ့သူ့လိုအခုဆိုလို့ရှိရင်ပို့ပြီးတော့ကြည့်လိုက်ခံမှာတို့တွေကိုဟိုအချိန်ကြာအောင်မှာလိုက်ညာပြီးတော့ကြည့်ဆ
င်အစီအမပြုပေးလိုက်ရလေဒီအဖွဲ့တွေအားလုံးကအဖွဲ့တွေအားလုံး26ဖွဲ့လားအဲ့ဒီအဖွဲ့တွေအားလုံးဆိုကျွန်တော်တို့စုစည်းပြီးတော့ဒီစီစနစ်စီကံခုရအောင်မှာကျွန်တော်တို့ဟိုတိုက်ပွဲဝင်ရဖို့ဆိုတဲ့ရည်ရဲချက်ဒီဟိုစားပေါ့တပ်ပေါင်းစုဆိုပြီးတော့အပေါ့အမှန်တော့တပ်ပေါင်းစုကဖွဲ့ပြီးလာပါဒီစီစနစ်မကြသေးလို့အဲ့ဒါဘူးတော့စီစနစ်ကြတဲ့တပ်ပေါင်းစုအစဉ်လက်သွားဖို့အဲ့လိုမျိုးကျွန်တော်တို့ဖွဲ့ထားတာလက်ရှိမှာရော KNU တက်မှာတဲ့ထင်ချုံနေမည်ဖြစ်တဲ့သုံးခိုင်ထင်းမှာနှစ်ဖက်စီအချင်းဒီဘလိုတွေဆက်ရှိနေလဲ။ဒါအဲ့နေ့စဉ်နဲ့ကသူတို့တွေနော်နေ့စဉ်နဲ့ပဲကျွန်တော်တို့ဒီအချင်းချင်းမှုတွေဥမာဟိုဥစားပေါ့ဒီရန်ကုန်မြို့ဟိုကာလာတို့ပါတို့ဆက်မှာတော့ကာလာပေါ်မှာတော့နေ့စဉ်ကချင်းချင်းမှုကတော့ရှိနေတယ်။အခုဆိုလို့ရှိရသူတို့တွေအင်အားတွေထပ်ဖြစ်လာတယ်နည်းနည်းကြီးတဲ့ဟိုတက်ဆင်လာတာပေါ့120လို့120နေ့လို့ပါလို့သူတို့တွေဒီနေ့ကြီးရနောက်တက်လေခင်ကားတက်လေအားရကြီးသူတို့အင်အားတွေပါလေသူတို့ဖြစ်တာတော့ရှိတာပေါ့နော်အခုသူတို့အနေနဲ့ကလည်းသူတို့ထွေးရဆင်ဖို့ဆိုတော့အင်အားကလည်းဟိုကြပေါ့အထိုင်အင်အားလည်းပဲသူတို့ဒီဟိုကျွန်တော်တို့ဟိုပြန်ပြီးတော့ကြံပြန်ဖို့အဲဒါကျွန်တော်တို့ဟိုအများကပဲကျွန်တော်တို့ရှိတန်းကကျွန်တော်တို့ဟိုရဲဘော်တွေပေါ့နော်ကျွန်တော်တို့ဒီနေ့ဆက်အခွင့်အရေးကပံဝေတဲ့ဟိုအင်အားစုတွေကနေ့တွေနဲ့ပဲတက်ပွဲတွေအရတော့ရှိနေတာပဲစကောင်စီဘက်ကအခုလိုတက်အင်အားတိုးချေတာနဲ့စခန်းသူပြင်တာပုံမှုလို့ဆွန်လာတယ်ဆိုတော့ထိုးစစ်ဆင်ဖို့ပြင်နေတာဒါဒီဘုံမှာဘလို့သုံးသက်ပါတယ်လဲကျွန်တော်ထင်တာကထိုးစစ်ဆင်ဖို့ကတော့မဟုတ်သူတို့ဒီလိုခံစိတ်ပိုင်းမှာပဲကျွန်တော်ထင်တယ်ဘာဖြစ်လို့ဆိုတော့သူတို့ထိုးစစ်ဆင်ဖို့ဆိုတဲ့အင်အားကလည်းသူတို့မရှိဘူးဒါမှခံစိတ်ပိုင်းမှာကျတော့လင်းနေကြီးတွေပါတက်ဆင်တယ်ကျွန်တော်တို့ကနေပြီးတော့တိုက်ပွဲဖြစ်မယ်ဆိုလို့ရှိရင်ဟိုလင်းနေကြီးနဲ့စမ်းထုမယ်နော်ဒီအင်အားနဲ့ထိုးဒါတို့ဘာလို့ဆိုတာကတော့သူဟိုအထိုင်အနေနဲ့ပေါ့နော်သူတို့တွေဟိုကဟိုခံစားအနေနဲ့သူတို့တော့ပြင်ဆင်ထားတာတော့ဟိုရှိတယ်ကျောင်းနေရာတိုင်းမှာပဲကျွန်တော်တို့သိုးစစ်ဟိုသိုးစစ်ဆင်လို့မရနိုင်အောင်သူတို့တွေကလာပြီးတော့အဲ့မှာအထိုင်ကြလေဟိုဒါပေါ့စခန်းဟိုဟိုခံစားတွေလုထားတဲ့ဘောပဲလို့ပဲကျွန်တော်အဲ့လိုပဲယူဆတယ်နောက်ဆုံးအနေနဲ့ KNU သထုံခရိုင်ထဲမှာစစ်ကောင်စီတရက်လှုပ်ရှားမှုတွေနဲ့ပြည်သူတွေကိုဗာဒိညာတိုက်တွန်းချင်တာရှိမလဲတိုင်းမှာပဲမြင့်နေတိုင်းမှာပဲကျွန်တော်တို့ဒီမှာခုကတော့ပြောမယ်ဆိုလို့ရှိတော့ဒီကအသေးစိတ်ကတော့ကျွန်တော်တို့ကတော့ဝူစင်းစရာတော့အကြည့်ချက်မရဘူးအခုတောင်ပန်းဒီဘက်တိုင်းမှာဆိုလို့ရှိရင်ဒီဘီလင်းဘက်မှာဆိုလို့ရှိရင်သူတို့တွေနေ့ကြီးရင်ပါတယ်ဘောပြနေစမမတို့ကတော့ကတော့ဒီစစ်တမ်းစက်စခန်းပေါ်မှာလည်းသူတို့တွေအားလုံးဆက်ထားတယ်နောက်ပြီးတော့ဒီ
ဟိုတထုံဘက်မှာလဲဒီလိုကအဲဒီလိုစစ်တမ်းစခန်းလေးပေါ်မှာအကုန်လုံးလက်နဲ့ကြီးတွေတက်ရှင်အားလာတွေ့တယ်ဒီချက်ထုံဘက်မှာလဲအဲဒီတန်းပါမြို့နဲ့တန်းမှာသူတို့ဟိုအထံကြစခန်းကနေပြီးတော့ပေါ့လေးနဲ့ကြီးတွေအားတော့သူတို့စီစဉ်ခံရပေါ့နော်တရားနယ်ဆယ်လို့တရားနယ်ဆယ်မြို့လို့ပါလို့ဒီချက်ပြန်အားရှိတယ်လက်နဲ့တွေပေါ့သူတို့အဲဒါဆိုသူတို့ကနေပြီးတော့သူတို့ဟိုသွားပြီးတော့တက်ခိုက်မယ်
Hello, no. That's an oil or you saw the island. Nangan got the dinner goes and let in Sabi Bame. John Ray Bacon Zabo, Sia Sia Marie, Lenna Kai Sounding Hello. Time you tell you when Ziga, Georgia Library. Did the name Pizongo, Attica, Tin Sabi Tabare? Tainanganga Mudu John, a soup like a pion like Picker Mubo, John Ego Lonjo, Lobo, Sia Samarigo, Lenna Destin, Tabibu Lula, Bilo, Sessa, Sibir Kuma, Pioja Kevare. Tiro Pioso China, Tuyako, and Amigo, Topo, Nawi, China, Pibi. They sold out and Vitazu winning a tattoo, Semigon, John, and Pioso, Kerava. A campy party in Yago, Time being Mimian and Mipia, Winjo Prayo Chan Ucharuga, Adobana Conianima, Toya Kevi. They sold out and Vitazu winning go, Nita Murilos, Kerava. Dabi and Tika de Ayashi to the Tangole. ตัวยาเคบิโรยอจีนวยเดปีเอ็มเมดูเดกรีบิวเคบาเรเดต้าดวนตะเนียนเยดีเยอโซยาไทอโซยาหายอจีนวยปะตันเนชิบิเปยอโบอตเวซีซินเดโลติยาบาเรเยดะพเวซีซีเฉยยาปิกัมโมโกโลซองเกเดลูดะตะมาปัญญาคลัมเปทาวุยเยเสวาตองซวยทาจิมะชิยาโกซีซีตเวชิเคยาบิตูกายซองเกเดตะนะหาโกบายตะนะตาผิเดโลเลเปียวจาทาดาบาตะพะมาโรไทนายงานเยอจีซาไดกันปาดีพิวไทปาดีกาเอรี่ปิกัมโมเนซะเดียนบีปาดีมันอะทูซีวิเดียคอยูโบตองโซทาบิ ဒီလိုရက်ဆက်ချမ်းမှုတွေထက်မှန်မဖြစ်ပေါ်ဖို့အတွက်နီလန်ဒီကိုဆွေးနွေးဖြေချဖို့ရှိနေတာပဲဖြစ်ပါတယ်။အာဇာဒရီမှာတော့ခရစ်စမတ်ပြောင်းရွှေ့အတွက်ဘာစီလိုနာနဲ့အက်တလက်တီကိုတင်းတို့တဘောတူညီမှုရခဲ့တဲ့အကြောင်းကိုတင်ဆက်ပေးပါမယ်။စပိန်လာလီဂါကလပ်တင်းတွေဖြစ်တဲ့ဘာစီလိုနာနဲ့အက်တလက်တီကိုမတ်ထရစ်တင်းတို့ဟာ ပြင်းထန်လက်ရည်စင်ဝါရီတိုက်စစ်မှုခရစ်စမတ်ပြောင်းရွှေ့အတွက်နှစ်ဖက်တဘောတူညီမှုရရှိသွားပြီးလို့စပိန်ဒရင်းတွေမှာဖော်ပြနေကြပါတယ်။အသက်30နှစ်အရွယ်ဝါရီတိုက်စစ်မှုခရစ်စမတ်ဟာပြီးခဲ့တဲ့ဘောလုံးရာသီမှာဘာစီလိုနာတင်းကနေအတင်းဟောင်းအက်တလက်တီကိုမတ်ထရစ်တင်းတန်ကို ဝါရီတိုက်စစ်မှုခရစ်စမတ်ကိုလာမယ့်နွေရာဒီမှာယူရိုတန်40နဲ့အပြီးတက်ခေါ်ယူရမှာဖြစ်ပါတယ်။ဒါပေမဲ့အခုခါမှာတော့ခရစ်စမတ်ပြောင်းရွှေ့အတွက်နှစ်ဖက်တင်းတဘောတူထားတဲ့ယူရိုတန်40ကနေယူရိုတန်20ဒါပြီးချေဖို့တဘောတူညီမှုရရှိခဲ့တာပါ။ခရစ်စမတ်ဟာအက်တလက်တီကိုမတ်ထရစ်တင်းကနေပြီးခဲ့တဲ့2019ဘောလုံးရာဒီမှာဘာစီလိုနာတင်းတန်ပြောင်းရွှေ့ခဲ့တာဖြစ်ပြီးတော့ဘာစီလိုနာတင်းန
ွမ်းဟာဘာစီလိုနာတင်းတွက်ပြိုင်ပွဲဆောင်ပွဲပေါင်း102ပွဲအထိကစားပေးခဲ့ပြီးတွင်ကို35ခုအထိတွင်းယူပေးခဲ့ပါတယ်ခင်ဗျာ။တလွင်ထိုင်းမြေနောက်ဆုံးရသတင်းတွေနဲ့အတူအားကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ခဲ့ကြရတာပါ။ရေဒီယိုတလွင်ထိုင်းမြေသတင်းထုတ်လွှင့်မှုတွေကိုတော့အပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ည9:00မှနာတော်တာဆင်နိုင်ပါတယ်။သတင်းထားမြင်သတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, Instagram, Twitter နဲ့သတင်းထားမြင် website စာမျက်နှာတွေမှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်။ဗီဒီယိုသတင်းထားမြင်သတင်းထုတ်လွှင့်မှုတွေကိုနာတော်တာဆင်ခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။